မင်္ဂလာပါရှင်နိုင်ငံတကာပြမသတင်း PNN ရဲ့ဒီကနေ့ဩဂတ်လ3ရက်နေ့အတန်ရွေ့အဆီဇင်တွေကိုစတင်နေပါပြီဒီအဆီဇင်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချိန်ညနေ9:45မိနစ်ကနေညနေ9:00အထိတိုင်းတူ16မီတာ19.3မီတာဟတ်စမှဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအမှုပါ ဒီနေ့မှကြားကြရမဲ့တဲ့ရင်တွေကတော့ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်ဖွဲ့တို့တိုက်ပွဲမှာမနေ့ကចောင်းသား၂ရောက်လက်လက်ကြီးကြီးထီမှာပြတော့တေဆုံးသွားခဲ့ပါတယ် မနေ့ကမြောက်ရီးနဲ့ဝေါ်လီဒေတာမှာတော့စစ်ကောင်စီတပ်ကလေယာဉ်တွေတုံးပြီးတိုက်ခိုက်ခဲ့ပါရီ။တည်င်းလွာရီတဲမှာတော့ရှင်းပြိနဲ့ပလဝါမြို့နယ်မှာရခိုင်တပ်တော်အေအေနဲ့မြန်မာစစ်တပ်တို့ဒီကနေ့မှလည်းတိုက်ပွဲတွေဆက်ပြီးတော့ဖြစ်နေပါရီ။ရှင်းပြိနဲ့တောင်ပိုင်းမှာရောမြောက်ပိုင်းမှာပါတိုင်းသာလက်နက်ကင်အဖွဲ့တွေကလူသစ်စုဆောင်တာတွေကိုတိုးပြီးတော့လုပ်နေကြတယ်ဆိုတာနဲ့ရှင်းပြိနဲ့တောင်ပိုင်းမှာရှင်းလက်နက်ကင်အဖွဲ့နှစ်ဖွဲ့အပိုင်းဆိုင်လူသစ်စုဆောင်နေတဲ့အကြောင်းတွေကိုတင်ဆက်ပေးထားပါရီ။ အခုတော့တည်တင်းတွေကိုကျမနဲ့တူဆိုင်းမုန်းကနေတည်ဆက်သွားပါပါရှင်ကေအန်ယူတူပဠရာချိုင်တမဟာ၆ထင်းချုပ်နေပြီဖြစ်တယ်မြမဒီဝေါလေကာလန်ပိုင်းကတုံးထက်ွက်နေရတဲ့ဥကိဋ္ဌဘက်ကိုဩဂုလနယနေညညနေပိုင်းမှာစစ်ကောင်စေတက်က ကရင်နဲ့လာရောက်ပုံးကျဲတိုက်ခိုက်သွားတယ်လို့ KNY နေပူပေါင်းတပ်ဖွဲ့တွေကသိရပါတယ်စစ်ကောင်စီတပ်နဲ့ကရင်မျိုးတားလူမျိုးရေးတပ်မတော် KNY ပူပေါင်းတပ်ဖွဲ့ဖြစ်တဲ့ကော်ပိုရာစစ်ကြောင်းတို့အကြားမြောက်တီဝေါ်လီကာလန်ပိုင်းရဲ့၃ထပ်ကွေ့နေရာတဝိုက်မှာပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကစပြီးဒီနေ့အထိနှစ်ဖက်ထိတွေ့တိုက်ပွဲပြင်းထန်လာခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ဟာနေမြေဆိုးမှုတွေအတွက်အင်အားအများပြားနဲ့၃ထပ်ကွေ့တောင်ပေါ်ကိုမကြာခဏလာရောက်တိုက်ခိုက်နေပြီမဲ့ကော်ပိုရာစစ်ကြောင်းရဲ့တိုက်ခိုက်မှုတွေကြောင့်စစ်ကောင် စစ်တပ်ဖွဲ့ဝင်အများအပြားထိခိုက်ဒဏ်ဆုံပြေးတဲ့နောက်ပြနဲ့ဆုတ်ခွာခဲ့ပါတယ်။အော်ဂုတ်လနေ့နှစ်ညနေပိုင်းမှာတော့တုံးထပ်ကွေ့နေရတဝိုက်ကိုစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ပုံကျဲတိုက်ခိုက်တာဖြစ်ပြီးထိခိုက်မှုအခြေအနေကိုတော့မသိရသေးပါဘူး။အော်ဂရိတ်ထပ်ဒေသဘက်မှာလည်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုဟာထိုင်းဘက်ခြမ်းထိနေကျော်ပြီးပြစ်ခတ်တာတွေလှုပ်ဆောင်နေတယ်လို့လဲဗီဂျူကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါရယ်။ ရွှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းမှာဒိုင်းသားလက်နက်ကင်အဖွဲ့တွေကတပ်သားတည့်စုစည်းမှုတွေစက်တိုက်လှုပ်ဆောင်နေတဲ့အတွက်ဒေသခံတွေကစိုးရိမ်နေကြပါတယ်။ကြောင်မဲမျိုးနဲ့ပန်ဆန်ကြီးရွာအုပ်စုအုံငန်းကြီးရွာမှာတအာအမျိုးသားလူမျိုးရေးတက်မလို့ PSLF TNL ကတအာအမျိုးသားပညာရေးကော်မတီ TNEC ကကြောင်းရှာမှာတယောက်အပဝင်ရွာသားအယောက်၂၀ကိုဇူလိုင်လ30ရက်နေ့မှာရိုက်နှက်ဖမ်းဆီးသွားပါတယ်။ဖမ်းဆီးခံရတဲ့သူတွေထဲမှာအမျိုးသမီးတွေတက်ကြီးရွယ်အိုတွေလည်းပါဝင်တယ်လို့အုံငန်းကြီးရွာ ဒေတာခန့်မြို့သမီးတျက်ကပြောပါရစ်အခုအဖမ်းခံလိုက်ရတဲ့သူတွေတဲမှာတော့ TNL ကတတားနှစ်ယောက်လည်းပါဝင်ပါရစ်ဖမ်းခံလိုက်ရတဲ့သူတွေထဲကရွာသား9ယောက်ကိုတော့ဒီရက်ပိုင်းမှာပြန်လွတ်ပေးလာပြီမြင့်တန်နေသေးတဲ့ရွာသားတွေကိုတော့ကွန်စလန်ခြေရွာမှာဆက်ပြီးတော့ဖမ်းဆီးထားတယ်လို့သိရပါရစ်ကြောက်မဲမြို့နယ်လွယ်ကုံခြေရွာမှာလည်းအခုနှစ်ဖေဖော်ဝါရီလကနေဒီဇူလိုင်လအထိ TNL ကတတားအစ်စ်ဆူဆောင်းနေတာကြောင့်ဒေတာခန့်တွေထိုင်းနိုင်ငံဘက်အထိထွက်ပြေးနေကြပါရစ်ရှမ်းပြည်နယ်တောင်ပိုင်းလွယ် ຂະຫຍາຍບັນມາແລະ샨ເລນະກາຍຕັດແພ່ ruire ဖြစ်တဲ့ SSPPSSA နဲ့ RCSSSSA Ro ကຕັດ დას ເອອປາຍສາຍສຸຊ້າງနေຈ ારે ລຸດທີ່ຍາບາແດ ပင်လ er ုံမြို့စနင် Sadly, းဒေတာဘက်မှာ SSPP SSA ကတက်သားတဲ့အတွက်ဆိုင်းငောက်ဖန်းစည်းနေတယ်လို့ပင်လုံမြို့မှာရှိတဲ့နှောင်လိုင်ကျေးရွာနဲ့လဲချမြို့မှာလည်း RCSSS SA ကရွာသားတွေကိုတက်သားတဲ့အတွက်ဖန်းစည်းဆူဆောင်းနေတယ်လို့ဒေတာကန်တွေကအဆိုပါတယ်။ရှန်တက်နတ်တက်ကအချင်းချင်းပိတ်ခတ်တိုက်ခိုက်မှုတွေလုပ်နေတာကြောင့်ရှန်လူတို့ကရှန်တက်တွေကိုမဝင်ကျင်ရဘူးလို့လည်းပြောဆိုနေကြပါတယ်။ ရခိုင်မြေနယ်တောင်ကုန်းမြို့နယ်မအီရဲစခန်းကနေရဲတပ်ចပတယောက်ကိုရခိုင်တပ်တော်ရဲ့တပ်ဖွဲ့ဝင်တို့ကဖမ်းသွားတယ်လို့မြို့ခံတွေကပြောပါတယ်။အောက်ကုလတရဲနေည9:00အချိန်ကဖမ်းဆီးခံရတဲ့အတက်50ဝန်းကျင်ရဲတပ်ကြထွန်းချိန်မောင်ဟာမအီရဲစခန်းကတာဝန်ထမ်းဆောင်နေသူဖြစ်တယ်လို့လဲဆိုပါတယ်။မအီမြို့အမတ်နေရက်ွက်ရှိမှုကြောင်းရှိမအီတပ်ဖွဲ့ဝင်တို့ကဆိုင်ငယ်နဲ့လာရောက်ဖမ်းဆီးရတာဖြစ်တယ်လို့အဲဒီရက်ွက်ကဒေတာခံတယောက်ကပြောပါတယ်။ရဲတပ်ကြထွန်းချိန်မောင်ဟာဝူဒီတောင်မြို့စာတိဖြစ်ပြီးမအီမြို့အမတ်တိ ရက်ွက်ရှိနေမှာမိသားစုနဲ့အတူနေတာဖြစ်ပါတယ်။သူဖန်းစီခံရပြီးတဲ့နောက်ဩကုတ်လ3ရက်နေ့ဒီမနေ့မှတော့မအီမြုပ်အမတ်၁အမတ်၂အမတ်၃နဲ့အမတ်၄ရက်ွက်တို့ကရက်ွက်အုပ်ချုပ်ရေးမှူး၄ရက်ကိုစစ်ကောင်စီတပ်ကခေါ်ယူစစ်ဆင်နေတယ်လို့သိရပါတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ ဒီစီစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်ကြွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းထွက်တွေကိုတင်ဆက်ပြီးသွားမှာပါချင်းပြိနဲ့ပလောဝမြို့နယ်မှာရခိုင်တပ်တော် AA နဲ့မြန်မာစစ်တပ်တို့ဒီကနေ့မှာလဲတိုက်ပွဲတွေဆက်ပြီးတော့ဖြစ်နေပါတယ်ဒီဂျောင်းကိုတော့နရင်ဂျီရာသတင်းဌာနကအမျက်ခိုင်ကသတင်းပေးပို့ထားပါတယ်ရှင် မင်းကြီးရတိုက်ပွဲဖြစ်ပွားခဲ့တဲ့ပလဲ့ဝမျိုးနဲ့နှမတာရှောင်းအထဲမှရှိတဲ့တတိယကုန်းကြီးရအနာမှာဒီကနေ့ဩဂုတ်လ3ရက်နေ့မင်းနဲ့အစောပိုင်းကဆက်ကတနတ်တန်တွေကိုဆက်တိုက်ချနိုင်ရပြီးတိုက်ပွဲဆက်လက်ဖြစ်ပွားနေစေဖြစ်တယ်လို့ဒေသခံတို့ကပြောပါရီပလဲ့ဝမှာမင်းကြီးကပလဲ့ဝမှာနှစ်ပွဲသုံးပွဲဆက်တိုက်ဖြစ်ပြီးဒီနေ့လည်းဆက်ဖြစ်နေကြပါတယ်။နှစ်ပတ်တိုက်ပွဲဖြစ်နေတာပါ။တနတ်တန်တွေလည်းဆက်တိုက်ချနေရပါတယ်။ ပလဝအခြေစိုက်ခလာရာ26ကိုတရင်ဘက်ကလည်းလက်နက်ကြီးပြခတ်မှုတွေပြုလုပ်နေပြီးစစ်ပွဲဖြစ်ပွားနေတဲ့နေရာဘက်ကိုစစ်ကူရရှိထွက်သွားတယ်လို့ပလဝဒေသခံတွေကပြောပါသေးတယ်။ Chinese တွေကခွေးကောင်းမှစေစိုက်ခုလိုက်လိုက်တော့အခုခမာယာ26ကစစ်ကူရာချပြီးမင်းကတိုက်ပွဲဖြစ်တဲ့တတိကုန်းဘက်ကိုစစ်ကူလိုက်သွားကြတာတွေ့တယ်။အဲ့ဘက်မှာလည်းခုထိတိုက်ပွဲဖြစ်နေတုန်းပါ။လမ်းပန်းကြီးပါလေလာနာကတ်လမ်းပန်းတန်းတုံးမှန်းနေမှာဗျာ။ ဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်အစိုးရလုံခြုံရေးနဲ့နေဇေးရွာဝင်းကြီးဘုံမကြီးကျော်သူရားနဲ့ရခိုင်တပ်တော်အေအေပြောခွင့်ရသူဦးခိုင်တုခါတို့ကိုနိုင်ငံစည်းရအတည်နှထာနာကဆက်သွေးမေးမြန်းထားပေမဲ့လဖြေကြားခြင်းမရှိသေးပါဘူးရှင်။မနေ့ကအော်ဂေါ်လာနှစ်ရက်နေကလေရခိုင်ပြည်နယ်မောင်တော်နေဇက်မိုင်းတိုင်30နဲ့38အကြမ်းမှာရခိုင်တပ်တော်အေအေနဲ့မြန်မာစစ်တပ်တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်ရှင်။ ပလဝါမျိုးအပေါင်းသားခြေဝါအနီမပြီးခဲ့တဲ့မေလဇွန်လနဲ့ဇူလိုင်လတွေကလေရခိုင်တူတော် EA နဲ့စစ်ကောင်စီတက်တို့အကြတိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်။ချင်းမိနယ်တောင်ပိုင်းပလဝါမျိုးနယ်မှာအចောင်းသူအចောင်းသားတွေလိုက်ပါလာတဲ့ဆက်လီတစီးကိုစစ်ကောင်စီတပ်ကပိတ်ခတ်မှုကြောင့်အចောင်းသား၂ရောက်သိဆုံးခဲ့ပြီး၃ရောက်ထိခိုက်တံရန်ရရှိခဲ့ပါတယ်။အသေးစိတ်ကိုတော့ကိုရော့ဘတ်ကစူးစစ်တင်ဆက်ပေးထားပါတယ်။ ပလကဝမျိုးအောက်ပိုင်းတုံးမဝကြီးရွာအခြေခံပင်ရကျောင်းမှကျောင်းတက်ပြီးကလာတာမြင့်ကျောင်းအတိုင်းပြန်လာတဲ့ရီမဝကြီးရွာကကျောင်းသူကျောင်းသားတွေလိုက်ပါလာတဲ့ဆက်လိဦးဩဂေါလနှည့်ရနေမှာနမရာကြီးရွာမှာတဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကပိတ်ခတ်ခဲ့တာကြောင့် ဆယ် سنه နဲ့အရွယ်ငါးရန်ចောင်းသားနှစ်ဦးတည်ဆုံခဲ့ရာလို့သိရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဂျာကာလာခူမီမျိုးနယ်စုပေါင်းစပ်ညှိနှိုင်းရေးကောင်စီတာဝန်ရှိသူတော်ဦးကယခုလိုပြောဆိုပါတယ်။အဲအဲ့ဒီဒီဒါဖတ်မှာတော့စာက္ကစအကြောင်းတွင်းတယ်။ကလေးတွေကမနဲ့မှာအဲ့ဒီရီမာယွာဆိုတဲ့ယွာကနဲ့အဲအကြောင်း သူမအရောက်ကိုကြောင်းတွားတက်တယ်လေနဲ့အဲဒီလိုဟာကျို့ဖို့လို့တာပေါ့နော်အဲကျို့ဖို့လုံးပြီးမှတွားတက်တယ်တက်တော့အပြံမာလို့ပြောပါတယ်အမမာကတော့တမိနေကာကြီး၈ဆစင်းနဲ့ပြစ်တာပဲဖြစ်နိုင်လေလို့ယူဆပါတယ်ဒါကြောင့်လဲဆိုတော့အဲဒီကလေးတွေကကြောင်းစိမ်းကြောင်းဖြူနဲ့အဲကလေးတွေလေအဲဒီမူလဆိုင်အင်းကြောင်းသားကြောင်းတူလေးတွေအဲစီးတဲ့ကြီးကိုပြည်တယ်ဆိုတာကအဲဒါက ဒမီနကာအကျန်စီဘိမပိတာဘေးကြီးမယ်လို့ယူဆတယ်။ဘောကုလတယနေ့ကနမရာကြီးရွာအနီးတဝိုက်မှာစစ်ကောင်စီတနဲ့ရခိုင်တပ်တော်အေအေတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ကြပြီးနောက်ကလတန်မြစ်ချောင်းအတိုင်းဆက်လီတော်လာမှုကိုစစ်ကောင်စီကပိတ်ပင်လိုက်ပြီးចောင်းသူចောင်းသားတွေလိုက်ပါလာတဲ့ဆက်လီကိုခုလိုပိတ်ခတ်လို့တိုက်စုံမှုတွေဖြစ်ပွားခဲ့တာပါ။စစ်ကောင်စီတရဲ့ပိတ်ခတ်မှုကြောင့်တိုက်စုံသူတွေဟာရင်းမဝကြီးရွာကအသက်12နှစ်အရွယ်ငါရန်းចောင်းသားတွေဖြစ်ကြတဲ့မောင်နေမင်းထွန်းနဲ့မောင်အောင်တန်းမြတ်တို့ဖြစ်ကြပါတယ်။ဒန်ယာယ ရှိရဲ့တော့ကတော့အသက်72နှစ်အရွယ်ငါရမ်းကျောင်းသားနဲ့ကျောင်းသူမောင်အောင်လင်းဝင်းမခင်ကြည်အောင်နဲ့အသက်54နှစ်အရွယ်အထွေဝင်ထန်းဥပဒုလူဖြစ်ကြတယ်လို့သိရပါတယ်။အဲ့ဒီဆက်လီမှာကျောင်းသူကျောင်းသားအ ਨੇ စုံ၁၀ယောက်လောက်ပါလာတယ်လို့သိရပြီးတရားရရှိတဲ့သူ၃ယောက်ကတော့ဩဂုတ်လ၂ရက်နေ့ညခရွန်တိုင်းခွဲလောက်မှာဘလဝမြို့ပြည်သူစည်းရုံးကိုရောက်ရှိပြီးလို့သိရပါတယ်။လက်နက်ကင်တပ်ဖွဲ့တွေအနေနဲ့ဂျနီဗာကွန်ဗင်းရှင်းလိုခေါ်တဲ့စည်ရေးပရိပခအတွင်းမှလူသားများအပေါ်ပြုမှုဆက်ဆံရမယ်နိုင်ငံတကာစ သောသဘောတူညီချက်တွေကိုလေဆာလိုက်တာဖို့လူရဲလို့ဂျာကာလာခူမီမျိုးနယ်စုပေါင်းစပ်နှိမ့်နိုင်အကောက်စီတာဝန်ရှိသူကခုလိုဆက်ပြောပါတယ်လက်လက်ကန်အပေါ်ချင်းချင်းချစ်တွေ့တိုက်ပွဲချစ်ခြင်းဆိုရင်အမမားလက်လက်ကန်ဆိုတာကလေးရနဲ့ဂျနီဗာကွန်ဗင်းရှင်းကိုလေလေဆာလိုက်တာတင်းလေတပက်ကတိခတ်တယ်ဆိုတာကတော့ဒါတော့တူလိုင်းကြီးလုံခြုံစေချစ်တယ်ဒါပေမဲ့ အဲ့ဒီတူလူသူကို ठी ခိုက်အောင်မင်းကလေးသူမျိုးညာအားကိုဟိုအဲ့လိုចောင်းတာအားလူငယ်လေးတွေကိုအဲ့လိုទីခတ်တယ်ဆိုတော့ဒါကတော့အစိတ်ရဲ့ဥပဒေဇဝေကုံးပဲဥပဒေကိုသေဖောင်းတယ်လို့အဲ့လိုတုံးတက်နေတယ်ကျမတုံမဝါနဲ့ရီမဝါជីယွာဟာကလဒန်မျိုးရဲ့အနောက်ဖက်ချမ်းမတီရှိတဲ့ជីယွာတွေဖြစ်ကြပြီးပလဲဝါမြုပ်ကနေ စက်လင်းနဲ့တနารီလောက်တော့ toa ရတယ်လို့သိရပါတယ်။ယခုရက်ပိုင်းအတွင်းမှာပလိပ်ဝမြို့နယ်မှာရခိုင်တတအေအေနဲ့စစ်ကောင်စီတပ်ဖွဲ့ကြာတိုက်ပွဲပြန်လဲဖြစ်ပွားနေပြီးဩဂုတ်လတရနေ့ကတော့သမရအောင်စုစိတ်ညှဝဘက်မှာတတိဂုံနီဘာတိုက်ပွဲဖြစ်ပွားခဲ့ကြပါတယ်။အဲဒီတိုက်ပွဲရဲ့အတွင်းမှာပလိပ်ဝမြို့ချီဆိုင်169တပ်ရင်းကနေလက်နက်ကြီးပစ်ကူခဲ့တယ်လို့လည်းသိရပါတယ်။လက်ရှိမှာတော့နှဖက်စစ်ရေးချင်းတင်းမာနေတယ်လို့သိရပါရခင်ဗျာ။ ရှမ kind of so, ် Or, if you ifer, you းပြည်နယ်တောင်ပိုင်းလွယ်လင်ခရိုင်တွင်မှာတော့ရှမ်းလက်နက်ကန်တက်ဖွဲ့တွေဖြစ်ကြတဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP တက်ဖွဲ့တို့ကစစ်သားအသစ်တွေအတွက်ဒေသခံပြည်သူတွေကိုအပြန်အအဆိုင်ဖမ်းဆီးဆူဆောင်းမှုတွေပြုလုပ်နေကြပါတယ်။အဲဒီလိုတက်သားအသစ်ဆူဆောင်းနေတဲ့ရှမ်းလက်နက်ကန်တက်ဖွဲ့တွေကြောင့်ဒေသခံပြည်သူတို့ဟာစီးပွားရေးခက်ခဲနေတဲ့အခြေအချက်ပြင်းရှောင်နေကြရပါတယ်။ ဒီအကြောင်းအပြည့်အစုံကိုတော့ရှမ်းတန်တော်စဉ်ဝိုင်းတော်သူနာနာအောင်အောင်ကစုံစမ်းပြီးတော့စူးစီးတင်ဆက်ထားပါရရှင်ရှမ်းပြည်တောင်ပိုင်းလွယ်လင်းခရိုင်အတွမှာရှလဲနက်ခိုင်တပ်ဖွဲဖြစ်ကြတဲ့ SSPP နဲ့ ACSS တို့ကတတတတိဆုဆောင်မှုအပြန်ဆိုင်ပြုလုပ်နေတာပါ SSPP SSA တပ်ဖွဲ့တွေက ပြည်လုံးမြို့စည်နှင်းဒေတာမှာရှိတဲ့ ACSSSSA နဲ့ပတ်သက်ပူသူတွေဆက်ဆက်ပတ်သက်တဲ့ရွှေမျိုးရှိတဲ့တိရက်ခံပြည်သူတွေကိုအမြီးစည်းရင်လိုက်လံကောက်ယူနေတဲ့အပြင်စစ်သားတည့်ဆူဆောင်မှုအဲ့တော့လေရွာသားတွေကိုဖမ်းဆီးခေါ်ဆောင်ချိနဲ့ပြည်လုံးနေတယ်လို့သတင်းရပါတယ် SSBP SSA ရဲ့တတတစ်စုဆောင်မှုနဲ့အ미စရင်ကောက်ယူမှုတွေကြောင့်တိရက်ခံပြည်သူတွေဟာစိုးရိမ်ထိတ်လန့်နေပြီးတချို့ကအိုးပြစ်အိမ်ပြစ်ထွက်ပြေးတိမ်းရှောင်နေရတဲ့အကြောင်းကိုပင်လုံမြို့ကအ미မဖော်လို့တိရက်ခံအမျိုးသားတအူးကရှမ်းစကားနဲ့အခုလိုပြောဆိုထားပါဗျာတော့ကွန်ပျူတာခေါင်းရပ်ပါဟလိုက်တာမတူဘူးလို့မိခတယ်ခေါနနော် စီဒီဒတ်မှရှိတဲ့အာဆီယံနဲ့တီးတဲ့သူတွေဖတ်တတ်ဖူးတဲ့သူတွေနဲ့ဆွေမျိုးရှိတဲ့သူရဲ့အိမ်ကိုလိတ်စာတိချအမိစင်းနဲ့တကွာလာဖန်းလာတယ်ရှိတယ်လို့အသက်ဆစ်ရှင်ပြတဲ့ရွာသားတို့ချို့ကိုလည်းစစ်သားဆူဆောင်းမှုလာခေါ်တယ်။အာဆီယံနဲ့ပတ်သက်တယ်ဆိုပြီးဖန်းခေါ်ခံရတဲ့တချို့တွေကဘယ်ကိုဘယ်ကိုရောက်သွားမှမတိကြဘူးတတိယဆန္နာရီတော့မတိရဘူးပေါ့တချို့ကလည်းဆွေမျိုးတွေရှိတဲ့တခြားအရက်ကိုအိုးပြည့်အိမ်ပြည့်ရှောင်းတိန်သွားကြတယ် လရှိမှာတော့ထုံးစနင်းဒေတာအသွင်းမှာ SSPP SSA တတတစ်ဆုဆောင်ဖို့အတွက်တည်တတ်ခံအယောက်30ချောဖန်းစီခံထားရတဲ့အပြင် RCSS SSA နဲ့ပတ်သက်တဲ့ဆွဆွေချက်တွေနဲ့လည်းတည်တတ်ခံတချို့ကဖန်းစီခံထားရတဲ့အကြောင်းတည်တတ်ခံတွေကပြောပါတယ် ပြဖက်မှာလဲပြီးခဲ့တဲ့ svn လိုင်း၎င်းနေစပြီးတော့ပင်လုံမြို့ကနောင်လန်ကြီးရွာနဲ့လေးချားမြို့တွေမှာလဲရှမ်ပြီပြတ်တဲ့ထူထောင်ရေးကောင်စီရှမ်ပြီတက်မသော ACSSSSA ကရွာသားတွေကိုတတတတိအတွက်ဖမ်းဆီးဆူဆောင်းမှုတွေပြုလုပ်နေတဲ့အကြောင်းတေဒက်ကန်ထရီထံကသတင်းတိရပါနဲ့ ပြည်ထ நே စွန်လိုင်၂၉ရည်နှစ်မှာလဲချမြို့ကမြိ ए स ए स ု့မရက်ွက်ကနဲ့အမတ်တိရက်ွက်အထိအတက်၁၈နှစ်ပြည့်တားယောက်ကြားလေးရှိတဲ့အိမ်ထောင်စုတွေကိုစစ်တားတစ်စွဆောင်မှုအတွက်အလဲကျတယ်လို့ပြောပြီးတေရက်ခန်တချို့ကို ACSS လာဖမ်းသွားတဲ့အကြောင်းအမိမဖော်လို့သူလဲချမြို့ကတေရက်ခန်အမျိုးသားတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ် နောက်ထပ်တိတိတည်းပုံမျိုးကလေးကတော့အဆတ်နှာခေါင်းမှာတာမန်ရေးခဲ့တာဟုတ်ကဲ့လက်ချမျိုးပေါ်ထီကိုလာရောက်ကြောက်ကြတာတာတမိမရှိတဲ့အိမ်တွေစွာနဲ့မိဘတွေကိုခေါ်သွားတာတာရောက်ဖခင်ရောမရှိတဲ့အိမ်တွေကြတော့မိခင်ဖြစ်သူကိုဖမ်းတော့တာလည်းရှိနေတယ် RCS တပ်သားတွေကအရဝုန်နဲ့တနတ်ကိုခါကြထုတ်ပြီးလူတွေကိုလိုက်ခေါ်တာတဲ့ပင်လုံမြောက်နယ်ဖက်မှာလဲဒိတာခန့်ရောက်60ကျော်အဖမ်းခံရတယ်ကိုဗစ်ရောကပြန့်နှံ့မှုနဲ့နိုင်ငံအာဏာသိမ်းမှုတွေကြောင့် တေရအတွက်စီးပွားရေးချစင်လာတဲ့အပြင်အခုလိုလက်နက်ကင်တပ်ဖွဲ့တွေကစစ်တားတဲ့အတွက်လူဖမ်းဆီးနေတာဟာတေရခံပီတူတွေအတွက်အခက်အခဲဖြစ်စေတဲ့အကြောင်းသတင်းတရပါတယ်ဒီကိစ္စဖြစ်စဉ်နဲ့ပတ်သက်ပြီးတော့အကြောင်းရင်းကိုတိရှိမင်းမြန်းနိုင်ဖို့အတွက်လက်နက်ကင်တပ်ဖွဲ့နှစ်ဖွဲ့ရဲ့ပြောရေးဆိုခွင်တွေကိုစ조사ဆက်တွေ့ခဲ့ပြီးမဲ့အဆက်အသွယ်မရရှိခဲ့ပါရှင် ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။